အဲ့ဒါရင်းကိုစိတ်မကောင်းစရာကောင်းပါတယ်ဒီလိုမျိုးသာဟိုထိမ့်ချုံနိုင်အကောင်းဆုံးဖြစ်နေမှာဖြစ်လို့လဲဆိုတော့ဗီဒီယိုလောကလည်းဒီလိုနဲ့ပြတ်သွားတာဆိုတော့လေနော်ဆိုပါပြီးတော့အကုန်လုံးကအချိန်နေငွေတွေအားလုံးအကုန်စားခင်ပြီး producer ကလည်းလုပ်ထားရတယ်အဲ့လိုပဲတည်ယုံဆောင်နေဆိုတာလေတကယ်ကိုယ့်ရဲ့ဟိုဘယ်လိုပြောမလဲအကောင်းဆုံးသောတည်ယုံဆောင်မှုတွေနဲ့စူးစမ်းထားတဲ့ဟာကိုအဲ့လိုမျိုးကြီးဟို online ပေါ်မှာပြန်သွားတဲ့ကိစ္စကြီးကတော့ immediate ကိုရှင်းနာစရာကောင်းပါတယ်ဒီအထဲမှာကျွန်တော်လေးရိုက်တယ်နောက်ပြီးတော့ဒီလကုံကြောက်လို့ရှင် MRTV 4နဲ့ series ရိုက်ပါမယ်ဟုတ်တယ်ပြပြပါပါမူတည်ပြီးတော့ပဲနှစ်ခုလုံးမျှလို့ဖြစ်နေပါတယ်ဟုတ်တမျိုးစီပါဟိုမျှတော့မျှပါတယ်ပွဲလေးတွေလည်းဆိုဖြစ်တယ်မဲ့မိုးရင်းဖြစ်တဲ့အတွက်ကြောင့်ပွဲရတော့ရန်များရတော့မရှိဘူးဆိုတော့ဟိုပွဲလေးတွေလည်းသူသူဟာနဲ့သူတို့ချိုးချားချိုးချားလေးဆိုဖြစ်တယ်ဒီမှာရိုက်ကွေးလေးလည်းလုပ်နေဆိုနှစ်ဖက်လုံးတော့မျှပါတယ်ပရိသတ်ကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပရိသတ်ကြီးအားပေးနေလို့ပွင့်ဒီနေ့ဒီအချိန်ထိဒီနေရာလေးမှာရည်တည်ခွင့်ရတာပါဆိုရုပ်ရှင်မှာလည်းအားပေးပါအခု baby point ဆိုတဲ့တကူတော့ series လေးလည်းထွက်ထားတော့အစိုးရမှာလည်းအားပေးပါလို့တောင်းဆိုချင်ပါတယ်ဒီဇာတိညီဆိုတဲ့ကားကိုလည်းအားပေးပါလို့ရုပ်ရှင်လောကမှာရုပ်ရှင်တွေအားလုံးဒီတစ်မကအောင်မြင်ပါစေလို့အဲ့လို online မှာအဲ့လိုမျိုးပြန့်နှံ့တော်တဲ့ကိစ္စတွေလည်းနောက်နောက်ထပ်ပြီးတော့မဖြစ်ပါစေနဲ့လို့ဆုတောင်းပါတယ်